ကျွန်တော်ကစုံမင်းမင်းပါဟုတ်ပါဘူးကျွန်တော်ထောင်ကြတဲ့နှစ်က9နှစ်နဲ့6လောက်ဟုတ်ပါဘူးဒီကိုရိုနာတည်းကတော့တဖွဲ့တဲ့လားကိုတရားဝင်ပြောပါတယ်ကျွန်တော်တို့ဖွဲ့စည်းရပြီးတော့ကျိုးစွေးစကားဖွင့်ပြီးတော့ကျွန်တော်ရန်ကုန်ဝမ်းသာပါပါလာတဲ့ကျွန်တော်ဘေးမကြောက်ခဲ့ပါကျွန်တော်တို့အမှုကျွန်တော်တို့ရဲ့ဒီလောဘကံဘက်တွေနဲ့ကျွန်တော်တို့ဆရာသမားတွေနဲ့ပြန်တွေ့တော့ကျွန်တော်တို့ရန်ကုန်ဝမ်းသာပြီးပီတိဖြစ်နေတယ်အခုတော့ရှိတာကတော့ကျွန်တော်တို့မိဘတွေကနောက်ကြတာပေါ့မသိတော့သူတွေနောက်ကြပြီးနောက်ကြမှရောက်တာပေါ့ကျွန်တော်အဲ့တော့ကျွန်တော်လည်းဟိုဖြစ်တာရန်ကုန်ဝမ်းသာပါပြေးရတာ